Si gap di rubah si dana dat di subana. Iza dawa beri dawa. Orari kawa duku mawa si nawa peni dawa. Yang duri tadi kewa kaya tina, kaya tina neza. Kaya tina, pilna tina doga. A daraka tina, anidra tina. A wada wudna tina, nada. Ewa zamadana, zamadana nyana. Zamadana nyana. Yazin Seva Tijara Namadisra Damadanya Dudani Idame Ruba Didanagada Bisubana to Red Dai. A day Kido Yo Bisuban Kido Yo Anaga Kido Yo Kurendana Izada Kido Yo Kuabasana Beda Kido Yo Yandando Yo Nudo Yo Yunyando Yo Yado Yo Wido Yo Nido Yo ตะบะละมาตะบะละมาไอ้เสร็จแล้วนะก็จะกูรอเมียโหดาได้ยุค28บาทคั่วกว่าล่ะอติยุค28บาทอ่ะปิสุบันยุค28บาทอนาคยุค28บาทอิสัตตยุค28บาทอเหตายุค28บาททุรีล่ะทุรอดียุค28บาทคั่วกว่าพี่รอมาโอลาริกายุค นะเสชิบาริยะ28เนาะมานาเลยเสียลุคุมายุคจันทร์28บาเท่าล่ะมานาเลยเสียชีนายุคดาละ28บาลงคงยะปณิฏฐายุค28บาลงคงยะพี่รอมาดูรียุคดา28บาลุคุมา28บาตันฑิกียุคโอลาริกา28บาเจอป้องไอ้ดออะโลบะละสิเด็ด 78ခုရဲ့ရခန္ဓာပြီးတော့72ယုတ်28ရှင်ပတ္တယံပေါင်းစုထားလို့ခန္ဓာလို့ဒီပေါင်းစုသိမ့်ကြုံပေါင်းစုခေါ်လိုက်အတိတ်ဖြစ်တဲ့ယုတ်ကပိစုံပံဖြစ်တဲ့ယုတ်အနာဂတ်ဖြစ်တဲ့ယုတ်ပိဇာတဖြစ်တဲ့ယုတ်ဗဟိတဖြစ်တဲ့ယုတ်ယုတ်ကြံယုတ်နုယုတ်မြတ်ယုတ်မြတ်ဝေဒောယုတ်မီဒောယုတ်ဒီ28ပါးရဲ့အကုန်လုံးအဲ့ဒါ72ယင်းခွဲပြီးဖြစ်နေလို့ 78ခန္ဓာလို့ခန္ဓာကရာအပ္ပတိလခန္ဓာရာတ္တိလစုခြင်းဆောင်ခြင်းပေါင်းခြင်းအတဲ့သဘောကြောင့်ခန္ဓာခန္ဓာမြည်ခန္ဓာဆိုတာစုတာပေါင်းတာခန္ဓာဘာတွေပေါင်းယုတ်တစ်ဆဲနဲ့တမျိုးပေါင်းတာလေဟုတ်လားမှန်ပါရဲ့ဗျာဒါရင်ဝိရณะခန္ဓာမလို့ဝိရณะခန္ဓာလည်းဒီတိုင်းပဲအတေပြစ္ဆုတ်ပံ อนาคอิสัตตะเบิดะพี่แล้วสีนะปณิฏฐะดุระอาตานะหอล่ะมามาแล้วครับทุกข์มาโอลาริกะสีนะปณิฏฐะดุระอาตานะตะเช้นะตะบาวินัยขันธ์วรณะ 78 ဩလာရိကသုခုမဟိနပဏိတဒူရအာသနာ30နဲ့တည်းယူသင်္ခါရခန္ဓာခေါ်ထားတဲ့ကျန်78ငါးဆယ်တေကိုဒေရကောက်တာဒီကျန်78ငါးဆယ်ဆိုတဲ့သင်္ခါရခန္ဓာကြည့်လေဒီလိုပဲအတေပြစ္ဆုတ်ပံအနာကအစ္ဆဒဗိဒ္ဓဩလာရိကသုခုမဟိနပဏိတဒူရအာသနာဟုတ်လားမှန်ပါရဲ့ဗျာ အကျေတရားနဲ့ဆယ်ပါးခေါ်ထားတဲ့ဝဉဉနဲ့ခန္ဓာလဲဒီနည်းတိုင်းအတိတ်ပြစ္ဆုတ်ပံအနာကအစ္ဆဒဗိဒ္ဓသုခုမဩလာရိကသီနာပဏိတဒူရအာသနာဒါကြောင့်ပရိယာဖြင့်ခွဲထားတဲ့ရုပ်တစ်ဆယ်နဲ့တမျိုးကိုပေါင်းစည်းထားလို့ယူပဲခန္ဓာပရိယာဖြင့်ခွဲထားတော့ဝေဒနာတစ်ဆယ်နဲ့တစ်ပါးကိုပေါင်းထားတော့ကြောင့်ဝေဒနာခန္ဓာပရိယာဖြင့် ပညာဆယ်ပါးကိုပေါင်းစည်းထားလို့ပညာခန္ဓာပရိယာဖြင့်သင်္ခါရဆယ်ပါးကိုပေါင်းစည်းထားလို့သင်္ခါရခန္ဓာပရိယာဖြင့်ဝิญဉာဉ်ဆယ်ပါးကိုပေါင်းစည်းထားလို့ဝิญဉာဉ်နဲ့ခန္ဓာလို့ပြီးတော့ခန္ဓာတရားဟောပေါင်းဟောတာပါအပေါင်းဟောပေါင်းထားတယ်ဒီသူလိုတဲ့နော်မှန်ပါရဲ့ဗျာပေါင်းထားတဲ့တရားတဲ့ခန္ဓာဆိုတာဒီဒီချာပြတ်ပြတ်သားလည်းမှတ်မှတ်တာကိုယ်ကိုပြန်ပြီးတော့ခန္ဓာပေါ်ပြန
ောက်နဲ့ကိုချီရလုံးရခုအသာတွေ
ဒီဖြစ်ရတဲ့ခန္ဓာကြီးပေါ်တင်းတင်းပြီးတော့ဒါခန္ဓာကောင်းကြီးပဲနဲ့သူတို့ဖြစ်နေမှာဆိုတာဒါဘောမတင်တဲ့ခန္ဓာဆိုတာအကောင်တဲ့အတုံးလုံးခဲဘုံဘွားရေဖတ်ပါမှာဖြစ်သူဘာတွေတော့ရုပ်ဝေဒနာပညာသင်္ခါရဝိညာဉ်ခေါ်တဲ့သဘောတရားငါးခုပေါင်းစုတာနော်မှန်ပါတယ်ဗျာဒီလိုမှတခါတစ်ခုချင်းခွဲတော့ယူပဲခန္ဓာခေါ်လိုက်တော့ဆယ်ဘာလို့ယူပေါင်းစုဝေဒနာခန္ဓာခေါ်လိုက်တ
Bonsu. Tinkare Kana Koro, Cerebalo, Tinkare Kana Bonsu. Winyane Kana Korano, Cerebalo, Winye Bonsu. Nale, Nale. Era Jabia Dada Nale Ma. Tama, the Mamma Nana Savi, the whole Nuloma Nyan Tango. Cerebalo, Hubatana, Nyan Diago, Bonia, Atu Damel, Damel, and Pur of the Apple. That's what I call ya. But it's a bit of a bad idea. But it's a bit of a bad idea. The grass, yeah, points who died at the day. Points who died at the grass, who has a mobile. Even a miara. So done, did an idea, so done the garaga. We need an idea, we need the garaga. Pity my did an idea, pity my garaga. And I think I don't work on so do it. Like I don't know, I can't know what to do. They ask you, did you may I jump for a job and the other? โคจะถ่าดาตะมนะเทศะเปียตาตามัญญะปุญญะอมันโลจินโลชิยแล้วก็ยุคนันนะมาเตนคาระเตยสุฤดิโกมณีญะอเปียถ่าเดตามัญญะลักษณะอาภิเนปิยาเมตบาวะลักษณะอาภิเนปิยาเมมะตูยะหูหละมามาเลยครับตบาวะลักษณะสุดาโทยุคนันเตยฤตะโพเตยไส้กองปิยาเมเตปะทุยสุเองภิ มาเรอมูยามาเรกริยาลิมาเรตะโพลิပြောเรอมูยาပြောเรกริยาပြောเรตะโพลิปะทุยดัตติอะตงลงอะแคอะโมอะมั่วอะเยอะผะอะกองอะแทวิกิปิสิสันนะเสียกูลุยะเรดับบุกุเรมาโรอมูยาปยาบาราลิมาโรกริยาลิเปียวโรอมูยาปยาบาราเปียวโรกริยาลิตะโพเนี่ยตะติกินะมามาเรเสียเอ้อตะบาวะลักษณะข้อ ไอ้เรื่องเนี่ยตะลุงนี่ตะลุงนี่ดิโลตะบาวะลักษณะไส้บองปี้บาเรดาวตามัญญะลักษณะตะบาวะลักษณะนี่ซะอะกันนันโตเตนคารณะอัตตะโตอัตติยะโตอัตตะโตอัตติยะโตทุกขะโตทุบะโตดุวะโตทุกขะโตดุวะโตทุบะโตทุกขะโตซะวิกัปปิติดิโลไม่ติดหรอบาพี่ดิโลไม่ติดหรอปกโกตะบาไม่ต้องหูบ่เด้ ปกติธรรมะเปี่ยวอยู่บ่อตนโลอเคอธิยะตันนายไม่ใส่อยู่บ่เด้ผู้ใส่แต่พระเนี่ยเทนนี่อัตตะเวเทนเนี่ยอัตติยะเวเทนเนี่ยทุกขะเวเทนเนี่ยดูวะเวเทนเนี่ยปุพพะเวเทนเนี่ยตามไม่ใส่อุปัฏฐะมาดวาเพียงเปลี่ยนซะนี่บ่มาดวาเพียงยูนี่บ่อายุไม่ผู้เส้นดอกกูเด้อายุไม่ผู้เส้นมาเสร็จแล้วเบ่แม่ญาปุญญาย่าเลยโนเนี่ยอายุผู้เส้นมาแต่กะดิดิดิดายุบยาเพียงกว่าบ้างมาเส้นบ้างมาตามมาเมริกาปูริกาปั่วเนี่ยแม่ญาปุญ
၎င်းယုံနာနမသင်္ခါရအပေါ်မှာပြက်ပြက်သားသားနားလျောင်ကျူးစားလိလာသင်ကြားပါလို့အဲ့ဒါတချို့တော့လည်းပဲသင်ကြားမလို့ပါဘူးတဲ့တရားတော်တရားဆောင်တွေလှုပ်ကြည့်လာမှာလေအလုတ်ကဒီပရမသဘောတရားတော်ကြီးပြသွားပါလိမ့်မသင်မကြားပဲနေပါတော့နော်မှန်ပါလေဆရာဒီတော့သင်ကြားမလို့ပါဘူးဓာရီနားလည်နေလို့မလို့ပါဘူးဓာရီနားလျောင်လိလာနေလို့မလို့ပါဘူးလှုပ်တာကြည့်စမ်းမှာအာထုတ်ကြည့်စမ်းမှာလှုပ်တော့ပါပဲလှုပ်တော့တရားတော်တရားဆောင်သွားပါလိမ့်အလိုလိုသိတာပါလိမ့်ရဲ့ဘယ်လိုလဲပြောရဒါတော့ထုတ်နိုင်ကြအကြောင်းရှိပါအောင်နော်မှန်ပါလေဆရာဒါကြောင့်မသင်မကြားပဲတော့ဘယ်တော့မှမတတ်ရောက်နေမှာမဟုတ်သိမှလည်းမဟုတ်မသိကြတော့လည်းမသိပဲနဲ့အလုပ်လုပ်ပြန်ဟုတ်မလားဆိုမဟုတ်ပြန်ဒါကြောင့်ရှင်းမစွတ်တတ်ပြီးနေမှာတော့အရင်သင်ကြပါတတ်ပြီးနေမှာတော့အမှန်ကန်သိလာတဲ့အခါကျတော့အမှန်ကန်သိလာတဲ့အခိုင်အတိုင်းပဲပွားများပါသင်ကြမှာနှလုံးသွင်းပါနော်မှန်ပါလေဆရာဒါကြောင့်ဒီနေရာမှာဒါယုတ်ဒါနာဒါခန္ဓာအတိပြားဖြင့်ယုတ်လေယုတ်ရဲ့တဘာဝလက္ခဏာအရင်သိပါလို့ပထဝီဘောတိဇောဝါယဝဏခန္ဓာယတဩဇာသူလက္ခဏာနဲ့သူမှတ်စရာလေးတွေနဲ့ဒါတဘာဝလက္ခဏာသိကြခေါ်တယ်ဒါပဲလားဆိုမဟုတ်သံမြတ်လက္ခဏာသိအောင်လုပ်ပါဦးသံမြတ်လက္ခဏာဆိုတာဘာလို့သံမြတ်လက္ခဏာဆိုတာအနိစ္စဒုက္ခအနတ္တအဲ့ဒီတဘာဝလက္ခဏာသိပြီးတော့၎င်းယုတ်တရားနံတရားနှစ်ပါးသည်တစ္ဆက်ကံတပိဇဏလေးမှခိုင်မြဲတဲ့အနှစ်သာရမရှိပါပဲလားအနိစ္စသာရလုံးဝကိစ္စအနိစ္စတရား
And these are like another family, family, and young. No? Mamma, that's that. Lava, you know, about Kanangawa to the Tayadi. Who are TV? Kaniga, Mana, Abbey. And yet, is it the baby? Be the ginger. Be ginger about the other. Come up with Jima or Duka, the Abbey, Machine, Maranado, Odri Duka, Navanati. Duka, Jiva, Lan. Duka, like another, yeah. All right. Mamma, that's that. Lava, you know, about Kanangawa, the. Mamiedo, Cedo, Tavella Mugu, Anarago, Atumia, Mimi, Aludo, Malaysia. The second division, Alima, Kaimir, is the Nidara, Shiamia, another Valal, another Lekana Labia. Now, Mamma, at a Bamia Lekana call. You know, you go Namo Kanaboma, the Rama Lekana, in a two Piazave, Yadal, Yadal. How are you going? Mama, that's right. A congola? Mama, that's right. The Oma Jambo? Girl, I was there. Oh. Be a bella, but it was not. Mama, that's right. I didn't hang any little pet up of one. Mama, that's right. Hang any little louie. Later, when you told you needed louie pet up of one. Mama, that's right. Be a shoe to my eye of one. Mama, that's right. Lumi, Timmy, or shoe, la la via. I left the night that I have a clue or not. Mama, then I let you in there. Or do let the night that I have a lieutenant. That is Julia, a bead, a lumia, a bead, and nothing is a bad mamma. No, Mama, that's that. Bad young man, that. But who did young lady, you may say, with a quality. Do the night at the Kugoni. They are at the case, sit the last Massibula to the changing like Gia. They sit the man's rock. Lubili, Yamara, Lubili. But he is a marri. Maya the Mari, Shu the Mari. They don't you. Yeah, I'm here. Yala, the canal of Doja, Juja, Robo. How long then? No, Mama, that's that. But Lulu on some canal is Ranu. Daya, I believe Maya Yare, Louis. Lumia Tingia, Shu Yare, Louis. They are it. Then he, Louis Jerry. Da, Louis is right to tell about. เนี่ยแกมาก้าวมาจากตะทองตรงเนี่ยหลุลงอย่ากองเนี่ยดูดิบ่โตดินน่ะลาจาเนาะดิโลชูปยาเนี่ยแหละเนี่ยแหละไม่ชื่อเลยวะเนาะมามาแล้วจ้ะเนี่ยแหละพี่ตะคันลาแล้วไม่ชื่อไม่ชื่อจะจาจังช้างชูอ่างปยาတော့หลุเจียงลูกก็တော့ทุบตัวปยุบตัวเอ้อเตยอ่ะตันเตยอ่ะมามาเล็กขันตาเนี่ยมามาไม่ต้องเล่มกองตาจากซวยๆเมี้ยๆเนี่ยอาจารย์นี่ทุ่งได้ กุกกุกกักกันเนี่ยตะเกยจูซาปั้นซันเนี่ยอ้าทุบไปไล่เนี่ยลูกโกเรอ่ะสิ้นๆนะพี่อ๋อดีเนี่ยหลูได้มาตั้งไหนบาล่ะเนาะมามาแล้วจ้ะงามอ่ะเบลูสันดัดกับยินลนๆๆแล้วหลูจินลนๆอาจารย์นี่ท้องได้งามไม่เปียวจูซาอ้าทุบเฮาแกมามาแล้วจ้ะกูเนี่ยไหนจ้ะที่เปียจ้ะพี่ดาวกูน่ะลูบลีรู้ ကျိုးပြတဲ့လူသားတို့ပက္ကသနလူလားတဲ့လူသားတို့ဒီလိုလူသားတွေကတ်တိုင်ဒါတရားတော်တရားတော်ဘာလို့ကြောင်းအောင်ပေါ့အဲဒါကြောင့်ဒီရုပ်ဓမ္မနန္ဒမခန္ဓာ၅ပါးဆိုရယ်တရားဟုတ်တနည်းအကျဉ်းဆုံးအဖြစ်ရုပ်ပြန်နံတဲ့နှစ်ပါးယုတ်လဲယုတ်ရဲ့လက္ခဏာနာလဲနာရဲ့လက္ခဏာလို့ဒါတိရဒါတဘာဝလက္ခဏာကောနော်မှန်ပါရဲ့ဆရာယုတ်လို့ပေါင်းဆိုလိုက်လို့ရှိရင်ဘာဖြစ်လို့ယုတ်ဆိုတာရုပ
ွားတယ်တဲ့ဒါရုပ်နာလက္ခဏာခေါ်တယ်နော်မှန်ပါတယ်ဆရာပြီးတော့မှဒီရုပ်ဟူသောဇလုံးတွေကြီးခွဲထုတ်လာတော့ဘာပုံ၄ပါအတိတ်ရာဖြစ်ဘူရုပ်၄ပါဘယ်လိုလဲပထရာရောတည်သောပါရောအဲ့ဒီဇလုံးကြီးခွဲထုတ်လာတော့မှဇလုံးကြီးရဲ့လက္ခဏာပထရီဓာတ်ဒီဘူရုလက္ခဏာအကက်ခလလက္ခဏာရှိ၏အာဘောဓာတ်ဒီပက္ခဏလက္ခဏာအာဘန္နလက္ခဏာရှိ၏အဲ့လိုအပြီးပြီးထိုရုပ်ကလေးရဲ့အတိတ်ဘေရတာကိုကုံဆုံးသွားအောင်မိမိဉာဏ်နဲ့ပြတ်ပြတ်သားသားနားလေတာဒါသဘာဝလက္ခဏာရုပ်ရဲ့သဘာဝလက္ခဏာနားလေတယ်လို့ဒီလိုခေါ်တာနော်မှန်ပါတယ်ဗျာနားကြတော့နားလေလေနာခန္ဓာ၄ပါးကြီးဝေဒနာသင်ညာသင်္ခါရဝิญဉေဝေဒနာဒီဝိရိဒလက္ခဏာရှိတယ်ဘာတို့ကဝေဒနာစတိတ်ကောက်ထားတာဗာဝေဒနာခန္ဓာဆိုတာဝေဒနာစတိတ်ပြောစမ်းပါဝိရိဒလက္ခဏာရှိသမားလူရှင်းလေးပြောကြမှာအဝိယကခံစားကံကြသဘောလေးရှိဒီလိုပေါ့လားမှန်ပါတယ်ဆရာအတုံးဆုံးခဲကောင်းတယ်ဟုတ်ကဲ့လားမဟုတ်ပါဘူးဆရာဟုတ်ဘူးဝိရိယနဲ့ခန္ဓာရဲ့သဘာဝလက္ခဏာဒုတိ
ဝိရိယလက္ခဏာလေးအာယုညတာခံစားတတ်တဲ့သဘောလေးပညာသင်္ဇာနလက္ခဏာရှိတယ်ပညာဆိုတာဘာလို့အာယုညတဲ့ကိုမှတ်တတ်ဟုတ်လားမှန်ပါလေဆရာမှတ်တတ်တာလေးလည်းရှိတယ်မှတ်တတ်တာအကောင်ထဲပုတ်ခုဒီတရားတဏ္ဏမို့ရောက်ကြပြီပါပုတ်ခုသဘောလေးသင်္ခါရခန္ဓာဆိုရင်တော့ထုတ်တူပဲသင်္ခါရခန္ဓာဆိုတာစေရနာကောက်တာအဲ့ဒီစေရနာကောက်တာလေသင်္ခါရခန္ဓာဟာအကောင်ထဲမဟုတ်ပါဘူးလို့စေတီးတာလက္ခဏာရှိတဲ့စေစောတိုက်တွန်းပြုပြင်တတ်တဲ့သဘောလေးရှိ။နော်မှန်ပါလေဆရာ။ဝိညာဉ်နဲ့ခန္ဓာကြတယ်လေအာရမဏဝိဇ္ဇာဏလက္ခဏာရှိတဲ့အာယုံကိုသိတတ်တဲ့သဘောလေးပဲရှိတယ်အကောင်အထည်အတုံးလို့ယောက်ျားမိမဟုတ်ပါဘူး။ဟောအာယုံကိုသိတတ်တဲ့သဘောလေးကဝိညာဉ်နဲ့ခန္ဓာခေါ်တာ။ဧဘုဒေသတော်တို့ခန္ဓာကားကြတဲ့ခါရီကနားလေပြီးသားလေးပေါ့နော်။မှန်ပါလေဆရာ။အဲဒါကြောင့်ခန္ဓာကားလည်းလက်ချူရွတ်တတ်တယ်။ခန္ဓာကားရဲ့သဘောအဓိပ္ပာယ်လေးတွေမကျင်းမကျေပြောတတ်တယ်။ခန္ဓာငါးပါးရဲ့တရားကိုတရားလည်းတစ်ခုချင်းတစ်ခုချင်းပောက်ပြရတယ်။ဒီနေ့ခန္ဓာငါးပါးရဲ့သဘာဝလက္ခဏာလို့သူ့လက္ခဏာလေးနဲ့သူလည်းနားလည်ထားတယ်။နားလည်လား။နားလည်ထားပါရဲ့။နားလည်ထား။အဲ့ဒါသဘာဝလက္ခဏာ။ဒါရဲလားဆိုမဟုတ်သေးဘူး။ညဇာပြကုရောကြမိကြတော်မူတဲ့တာမညာလက္ခဏာမှာပြရမယ်ဆိုတော့ဟောဒီခန္ဓာငါးပါးကိုနောက်နောက်ကပြခဲ့ပေါ့။ခန္ဓာငါးပါးဒီအနိစ္စငြိမ်းခန္ဓာငါးပါးဒီဒုက္ခဟေးခန္ဓာငါးပါးဒီအနတ္တအတုမရလို့မလိုက်နော်မှန်ပါလေဆရာဆက်ပါမလားအခုသဘာဝလက္ခဏာအချင်းသိပြီတဲ့နော်တဏ္ဍာလက္ခဏာအနိစ္စအချက်ဒုက္ခအချက်အနတ္တအချက်ဒီလည်းပြည့်ရင်မြင်လို့ဒါရောက်တဏ္ဍာလက္ခဏာသဘာဝလက္ခဏာအကဏ္ဍောသင်္ခါရဏံအတ္တတောအတ္တတိယတောအတ္တတောအတ္တတိယတောဒုဝတောသုဘတောသုခတောသဝိကပိတိဒီလိုမှမသိရင်ဖြင့်ခန္ဓာငါးပါးငါလုံနေကြတယ်ငါကောင်းကြီးလုံနေတယ်ငါကိုလုံနေကြတယ်ငါပဲဥစ္စာပစ္စည်းလုံနေကြတယ်ဟုတ်လားမှန်ပါတယ်ဆရာဒါပဲလားမဟုတ်ဘူးခန္ဓာငါးပါးတင့်နေမှုလုံနေကြတယ်ခန္ဓာငါးပါးမြဲတယ်မြဲတယ်လို့ယူဆနေကြတယ်ခန္ဓာငါးပါးချမ်းသာအစ်စ်ကြီးပဲလို့ဒီလိုယူဆနေကြတယ်အဲ့ဒါတခြားဥပါဟုတ်တက်ကတိတိအတ္တတိတိတန်းလာနေခေါ်ဒါဥဒ္ဒအန္တပုတ္တဇဉ်သူကားရဲ့အယူအဆကိုသမဏသူဝိုင်းဒါကြောင့်ခန္ဓာငါးပါးများဘုံလိုချေချေလိုနှောက်ဆူသလိုပဲညာမီတော့တော့ဖြင့်အလုံးလူများပြပြတတ်တတ်ရှင်းရှင်းထင်ရှင်းချင်းတဲ့သံတော်ရှိဒါကြောင့်အခုလဲဝိပဿနာညာ၁၀ပါးသမဏညာကစတော့သမဏညာဆိုတာခန္ဓာငါးပါးပေါ်မှာအပြာညာထက်တဲ့သုံးသက်သောညာဒီသမဏညာခေါ်တာတော့ဘယ်နဲ့လို့သုံးသက်ပါတော့သုံးသက်တဲ့အချိန်ကာလဘုခန္ဓာငါးပါးခေါ်ထားတဲ့ခန္ဓာရဲ့အသေးစိတ်လေလေပတ်ပတ်ပြီကမှခန္ဓာပါခေါ်အပေါင်းစုခေါ်တဲ့ဘာရီပေါင်းစုဒါလိုယုတ်တိတန်လေးပေါင်းထားတယ်ယုတ်ပရိယရဲ့ဘယ်နှမျိုးလို17မျိုးပေါင်းထားတယ်အဲဒီ17မျိုးဘယ်လိုတော့အတိတ်ဖြစ်တဲ့ယုတ်ပစ္စေပန်ဖြစ်တဲ့ယုတ်အနာဂတ်ဖြစ်တဲ့ယုတ်ဣဇဒဖြစ်တဲ့ယုတ်ဘိဒဖြစ်တဲ့ယုတ်ဩလာရိကယုတ်ကြံသုခမယုတ်နုခိနာယုတ်ညံပဏိတညတ်တော့ယုတ်ဒူရယုတ်ဝေဘောယုတ်တန်တိကယုတ်ဓိရောယုတ်၁၁မျိုးအဲ့ဒီ၁၁မျိုးပရိရဲ့လဲလဲပတ်ပတ်ကြီးတတ်ထားပြီဆိုမှပြီးတော့မှ၎င်း၁၁မျိုးဖြင့်ပေါင်းစီပေါင်းစပ်အပ်သောယူပက်ခန္ဓာဤအနိစ္စအမြဲမရှိပါလား၎င်း၁၁မျိုးဖြင့်ပေါင်းစပ်အပ်သောခန္ဓာခေါ်ထားတဲ့ယူပက်ခန္ဓာတရားကြီးဒီဒုက္ခဆင်းရဲဒုံဆင်းရဲခေးကြီးပါလား၎င်း၁၁မျိုးဖြင့်ပေါင်းစပ်အပ်သောခန္ဓာဟုခေါ်တဲ့၎င်းယူပက္ခန္ဓာတရားကြီးဒီအစိုးမရအလိုမလိုက်ခိုင်မြဲတဲ့အနှစ်သာရလုံးလုံးမရှိခြင်းကြောင့်အနတ္တတရားပါလားလို့ဒီလိုမျိုးလိုညာအဖြစ်ပွားများပဲလို့ဒီလိုဆိုနော်မှန်ပါရဲ့ဆရာအဲ့တော့ဒီခန်းလေးမှာနည်းနည်းလေးရေရေကျွန်းကျွန်းနဲ့ရေရေမော်မော်ရှိရည်ဆိုပြီးတော့တညာပြီးတညာဒီ7မျိုးရဲ့ပရိယေလေးလည်းလည်းပပရှိအောင်ထက်ကထက်ကပြမှတ်လည်းမှတ်ကြပါလို့ဒါတို့မနည်းရပြသွားတာအတေပိစုပန်အနာဂာဣဇဒဘိဒဩလာရိကသုခုမခိနာပဏိတာနော်မှန်ပါလေဆရာဒါမေငါယခိနာကိုစိတ်မတတ်ယုံညာတော့ယာရူပံဝါအကျင်အလိုမရှိရတော့အနိစ္စယုတ်ဒီတကားခိနာယုတ်ခိနာယုတ်ဗမာလူကြောင့်လည်းယုတ်တော့ယုံဟုတ်လားမှန်ပါလေဆရာယုံညာနဲ့ယုတ်တဲ့အဲ့ဒါလည်းမင်းကအရှင်းထားတဲ့တိုက်ခိနာဥစ္စာမုတ်ချန်ကြီးရတဲ့တဲ့ရည်ကြီးလိုက်တော့အတိပဲဆိုကြသူကတတ္တဝါများဖြစ်လာတဲ့ယုတ်တရားတွေ
ငရဲ့တိရစ္ဆာန်ပြိတ္တအလူရကယ်ဆိုတော့အပင်လေးပါမိမိတို့မျက်မှောက်သွားလာနေကြခွေဝဲကျက်ငှက်ကျွဲနှွားရှင်မြက်အစိုက်ပြရာဝတ္ထုအစုစုဒီလက်တော့ဒါအပင်လေးပါတော်ပါခေါ်လို့နော်မှန်ပါရဲ့ဆရာအဲ့ဒီအပင်လေးပါလာပြီးဖြစ်နေတဲ့ခွေဝဲကျက်ငှက်အစိုက်တော့အပင်တော်ဝါဒီရဲ့ယူပက်ခန္ဓာခေါ်တတ်တဲ့ယုတ်တရားကြီးဟာကုသိုလ်ကြောင့်ဖြစ်သလားအကုသိုလ်ကြောင့်ဖြစ်သလားဆိုတော့ဘယ်နဲ့ပြောပါအကုသိုလ်ကြောင့်ပါဆရာဟေးဒါကြောင့်အကုသလဟုကဲကာမရုပ်နဲ့ဖြစ်တာရုပ်တည်းဟုတ်ကလားမှန်ပါရဲ့ဆရာအကုသလဟုပဲကာမရုပ်နဲ့ဖြစ်တာရုပ်တည်းအဲ့ဒီအကုသလဟုပဲကာမရုပ်နဲ့ဖြစ်တာရုပ်တည်းဆိုတော့ရုပ်တလားမြတ်တလားလို့ပြောတော့နေကြမလို့ရုပ်ညာတော့ယုတ်ဒါရှိလာယူခေါ်နော်မှန်ပါရဲ့ဆရာဆရာဆရာတော်ဘုရားကြီးကဘေငါ့ဤဖြိနံကိုစိတ်မတတ်ယုံညာသောရာဟုတံဝါအကျဉ်အလိုမရှိရသောအနိဋ္ဌယုတ်ဒီလကောင်အလိုမရှိရဘူးတဲ့လူကြည့်ပါမလားမရှိနိုင်ပါဘူးဗျာဘလူကြိုက်တယ်လူမှကြိုက်ပါဘူးဗျာဘလူလူချင်းတို့ဘလူမှမလူချင်ပါဘူးဗျာလူမရှိရဘူးအနိဋ္ဌယုတ်အလိုမရှိတဲ့ယုတ်အနိဋ္ဌနော်မှန်ပါတယ်ဗျာရှိနိုင်ယုတ်တဲ့ယုံညာသောယုတ်ပေါ့အဲ့ဒါတတိယဖြစ်တခါပြကြတယ်တခါနာဝါနဲ့ချက်ပြရင်ပြလို့တော့ပေါ်ဖို့အများကြီးပဲခန္ဓာဝိပင်းလည်းပြတော်ရများပါလေသမောတကရာကြီးလည်းပြတော်ရအမှန်များပါဖိနာတို့အသေးပဲတစ်ခုနဲ့တစ်ခုနှိုက်စားပြီးတော့တက်သွားဒါပေမဲ့တူတော်နဲ့လူရင်းလေးပတ်တာအကုသလဝုပ္ပအကုသို့အကျိုးဆက်ကြောင့်ဖြစ်လာတဲ့အကုသလဝုပ္ပကာမရုပ်အပယ်လေးပါးသရဝါတွေလှုပ်ထားတဲ့ရုပ်တရားတွေဖိနာရုပ်တွေပဲရှင်းလားရှင်းပါလားဗျာတူတော်လေးချင်းချင်းလေးဒါလေးပတ်တာအကျေကတော့အများကြီးအကျေကတော့တစ်ဆင့်တစ်ဆင့်အပယ်လေးပါးတရားရဲ့လူတော်ရှိတဲ့ယုတ်ကညတ်တယ်။အပယ်လေးပါးတရားကယုတ်ကယုတ်တယ်။နော်မှန်ပါရဲ့ဆရာ။ဒါလို့တက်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 ကလူနဲ့အရှင်နှန်းခွဲလို့ဆင်းရဲသားတဲ့တတိပကျွဲညတ်တယ်တတိပကျွဲတဲ့မေစုရာဇာကညတ်တယ်မေစုရာဇာပတိဂရိဧဂရိကညတ်တယ်ပတိဂရိဧဂရိတဲ့စေကျူရိမန္တကညတ်တယ်စေကျူရိမန္တတဲ့သတုမာရိနဖြစ်တဲ့ယုတ်ကညတ်တယ်သတုမာရိတဲ့တောင်ရင်းနဲ့ဖြစ်တဲ့ယုတ်ကအဲ့လိုတက်သွားတာ။ဟုတ်ဒီမှာနဲ့ဆက်လက်ကိုယ်ပေါ်အဲ့ဒီတာပုံလေးရောက်ကြတော့နော်မှန်ပါရဲ့အဲ့ဒီအဂ္ဂရိတဘုံကမှတစ်ဆက်ပြန်ပြီးသုံးလာကြတော့သူ့တဲ့သူကယုတ်တယ်သူ့တဲ့သူကယုတ်တယ်သူ့တဲ့သူကယုတ်တယ်နဲ့အပေလေးပါပြန်ရောက်အဲ့ဒါကောက်ပြတဲ့ပြီးပြီပေါ့ဒါရီကတော့အန္တောကတာအပြင်ဝင်ပြီးသားထားနားလည်မှုရှိဒါသမောဒကရာကြီးကပြတော့တဲ့အယုတ်နဲ့အမျက်ခွဲပြသွားတာနော်မှန်ပါရဲ့ဆရာဒါမဲ့လို့သူခုခိကြီးဆိုတော့လူရန်စားပပျောက်ရေးလို့နိုင်ငံရေးအားဖြင့်ဝါရတိတိပေါ်လာတော့သူဖျားဟောလည်းပဲအကောက်ကုတ်လေးနေရာတိတ်လည်းပြောနော်မှန်ပါရဲ့ဆရာဘုရားကုရနဲ့တော့ခေါ်တာပဲခေါ်ပြီးတဲ့အခုနေအပြောမတော်ရင်ဒုက္ခလည်းဆိုခတ်ကုတ်ကုတ်နေကြလူရန်စားပပျောက်ရေးတဲ့ဝါရကပေါ်လာလို့နော်မှန်ပါရဲ့ဆရာအတန်းစားမခွဲရဘူးတဲ့သူကမြတ်တယ်သူကရုပ်တယ်ခွဲအောင်နေရပြီးလူလူချင်းအတူတူဒီလိုလာတာဟုတ်ကနော်မှန်ပါရဲ့ဒါကြီးရဲ့အခုသဘောတကရာခွဲပါတာပမ္မေတော်ဒုဇနာဖြစ်တဲ့ရုပ်တဲ့ရိုးရိုးအယတာရုပ်ကမြတ်ကြီးဒီကုန်းစံဘုတ်ဖြစ်တဲ့ယုတ်ကမြတ်ကြီးဒီကုန်းစံဘုတ်ဖြစ်တဲ့လူတွေတဲ့မျိုးကြီးရာကြီးတိုင်းကြီးပြည်ကြီးဖြစ်တဲ့လူတွေရဲ့ယုတ်ကမြတ်ကြီးအယုတ်လာမြတ်တက်ပါလေမှန်ပါရဲ့ဆရာအဲ့လိုအဆင့်တက်သွားတာဟိုးဗျမ20အဂဏိတဘုံပြောင်းတက်သွားအမြတ်တွေပြသွားအယုတ်တွေပြတော့လေအဲ့အဂဏိတဘုံကနေဆင်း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 လာလိုက်တာအပင်လေးပါရောက်နော်မှန်ပါရဲ့ဆရာအဲ့ဒါဟိနာယုတ်ပဏိတယုတ်ဆိုတဲ့နေရာလေးဒီမှာဒီလိုခွဲပြသွားတော့လူရန်စားပပျောက်ရေးဆိုရဲအနေအချင်းလူရန်စားပပျောက်အောင်လုပ်လဲပဲပျောက်ရင်လည်းဖြစ်ရပါဘောကွာနော်မှန်ပါရဲ့ဆရာအနာကတော့တဘာဝတော့ရှိပြီးသားမဟုတ်လားရှိပြီးသားပါဗျာညတ်တယ်ယုံညတ်တယ်ယုံညတ်တယ်ဆိုတော့ရှိပြီးသားဒီဒါတဘာဝတရားခေါ်တဘာဝပင်ကိုယ်တဲ့တဘာဝအချင်းသင်္ချာရှိကြတဲ့တရားတွေဘယ်သူလုတ်တာဟုတ်ပါဘူးလို့ဟုတ်ကဲ့မှန်ပါရဲ့ဆရာပြီးတော့တေချာကြီးဟုတ်ပြီးတော့ပိရပြန်တနည်းပြကြတယ်မိမိကိုယ်ပဲပြန်ကြည့်ရှိနိုင်ဖြစ်ဖို့အကုသို့သောစိတ်တုပ္ပဝင်စားနေတဲ့အခါထိုစိတ်ကြောင့်ဖြစ်ပေါ်သောယုတ်တရားသည်ခိဏယုတ်ယုတ်ညာသောယုတ်ဟုတ်ကဲ့လားမှန်ပါရဲ့ဆရာအဲ့ဒါကြောင့်တန်ကောင်းတော့ကောင်းပါလားဒီကုသိုလ်ကာမဋ္ဌာန်းတရား၁၀ပါးကိုပွားများအားထုတ်နေတဲ့အခါဖြစ်ပေါ်သောယုတ်ဒီပဏိတယုတ်ကောင်းလားကောင်းပါရဲ့ဆရာဒါအယုတ်နဲ့အမျက်ခွဲယုတ်28ပါးတော့ဒီယုတ်28ပါးကြီးဘာသူယုံညာတဲ့ဘောအဖြစ်နဲ့ယုံ28ပါးရည်ရတဲ့ဘောအဖြစ်နဲ့ယုံ28ပါးဒါပြည့်အခိုက်တားဖြစ်ဆွဲဆွသွားတဲ့သဘောကြီးဒါကြောင့်မိင္ကာကြီးဖြိနှံကိုယ်စိတ်မတတ်
ยุคนั้นก็ญาณรูปังวาอะเจอโลไม่ใช่อ่ะတော့อนิจจังยุคดีละก็ดาสีนะบုတ်เสียรอพระอาจารย์แนะนําว่าจะสู้ท่านแล้วก็ปณิฏฐะยุคจ้ะတော့เบงไงปณิฏฐะโกสิกจีญูอโลชื่ออ่ะတော့ญาณรูปังวาอะเจอไอ้จังยุคดีละก็โกสิกจีญูสุดาอ่ะกุกุกูสิ้นละจะมาอุโรสิกขึ้นในแก่กายะกุโรสิกขึ้นในแก่กายะ กุโดษิขึ้นในแก่ขาจะกุโกตะโกจีญูสิทธิ์ฮะมามาแล้วจ้ะถ้ากุโดษิขึ้นจ้ะแต่อกุโดขึ้นอเปกขึ้นในแก่ขาหรอมามาแล้วจ้ะไอ้ลูกกุโดษิขึ้นในแก่ขาจะกุสิทธิ์กุโกกูเปลี่ยนพี่แล้วจีญูหลอกเนี่ยตะโกนี้นี่แต่วินนี่ลูกถ้าไอ้ไฉ่อยู่ขอดีเนี่ยมาหนิดเสียก้าวนี่ดิเนี่ยหนิดเสียก้าวเนี่ยยุคหนิดเสียยุคขออโลชื่อก็ยุคขอไอ้ไฉ่เนาะมามาแล้วจ้ะ ကိုယ်တို့နဲ့အကုသို့ခွဲလိုက်အလွယ်လေးပြီးတော့ဒီပရိစ္ဆာဆိုတဲ့ပုံမှာယုတ်ညတ်တော့ယုတ်ဆိုတဲ့ပုံမှာပရိဒါကိုစိတ်ကြည်ညိုအလိုရှိရတော့အိဋ္ဌယုတ်ဒီ၎င်းသူတော့မြတ်ပုံလေးပြောကြမှာဆိုတော့ခုနပြောလို့ကုသိုလ်သောစိတ်တုပ္ပဝင်စားနေတဲ့အခါဖြစ်နေတဲ့ယုတ်ကဒါမြတ်တာပဲဟုတ်ကဲ့လားမှန်ပါတယ်ဗျာတနည်းအားဖြင့်ကြရအောင်ဆိုတော့ခုနသမောတက္ကရာပြတော်တဲ့အတိုင်းမြတ်ပု
ယုတ်ကြီးရကြီးနေတဲ့ပုဂ္ဂိုလ်ရုပ်ကြမင်းစုရာဓုဌာနန္ဒရာရရှိတဲ့ပုဂ္ဂိုလ်များယုတ်ကမြတ်ကြီးနော်မှန်ပါရဲ့ဆရာဒီလိုမင်းမူရာရောကြောင့်ဖြစ်နေတဲ့မင်းစုရာတဲ့အခေါခံတဲ့ပုဂ္ဂိုလ်များဖြစ်တဲ့ယုတ်ကပရိသေရေအေရေဆိုတဲ့ရှင်မယင်းနေရှင်မယင်းနေမှာဖြစ်တဲ့ယုတ်ကမြတ်ကြီးပရိသေရေအေရေဖြစ်နေတဲ့ယုတ်ကြီးတဲ့လေးကျင်းတနေစေကျူရင်းမန္တမင်းဖြစ်တဲ
တဲ့စင်းနဲ့တစင်းတက်တက်တက်သွားပြီးတော့ဒီကပဲတက်ပြမနဲ့ပြဏမဇန်ဘုမဝါစာတက်သွားဟိုအဂဏိတဘုံရောက်တစ်ခုထောက်ရင်တစ်ခုကမြတ်တယ်တစ်ခုထောက်ရင်တစ်ခုကမြတ်တယ်ဒုံတော့လားသွားရတယ်ကြာရုပ်ထာကြလည်းပဲတစ်ခုထောက်ရင်တစ်ခုကရုပ်တယ်ဆိုတာဒီလိုပဲပြန်ဆင်းလာခဲ့တစ်ခုနဲ့တိုက်ဆိုင်တစ်ခုကရုပ်တယ်ရုပ်တယ်နဲ့သူဆင်းလာအဲဒါတက္ကရာမှာတက်ရပြကြတဲ့တဘာဝကြီးလေဒါပြီးတော့ဒုလူစုကတူတူလေးနဲ့မှတ်သားထားဘူးကရုပ်တော်ရုပ်ညတ်တော်ရုပ်ဆိုတာရုပ်တော်ရုပ်လည်းပဲဒီရုပ်28ပါညတ်တော်ရုပ်လည်းရုပ်28ပါတို့ဘာအခွဲထားတာတို့ထိုပုဂ္ဂိုလ်အစ္ဆဒတန္တမှာမဖြူစင်မတန်ရှင်းသောအငြိအချေးချင်းအငြိအချေးဒီဟူသောအကုသို့သောစိတ်တို့ပတ်တိဖြစ်စေအခါထိုရုပ်ဒီရုပ်ညာသောရုပ်ကောင်းလားကောင်းပါလားတူတူလေးနော်မှန်ပါရဲ့ဆရာနေ့လက်တိလက်မောင်းတန်းပြီးတော့ဘေးဓမ္မနဲ့ဆဲပြီးတော့ဒုတိယဓာတ်ရည်ဖြစ်နေတဲ့အကောင်ဖြစ်နေရုပ်ကဒါသန့်တယ်လို့ခေါ်ရမှာဟာမှန်ပါအောင်ဆရာညက်တယ်လို့ခေါ်ရမလားခေါ်ရအောင်ဆရာအမှန်တရားရုပ်ညက်တဲ့ရုပ်ဖြစ်နော်မှန်ပါရဲ့ဆရာနားလေနားလေပါဠိလိုဘာရုပ်ခိနာရုပ်ပါဟေးခိနာရုပ်နားလေနားလေပါခိနာရုပ်တည်းမကြမ်းကြမ်းကြိုးရမို့လားတွေ့ပါလေဘယ်တွေ့လို့ခဏခဏဘယ်တွေ့လို့ဆိုခဏခဏမင်းကိုယ်ပြင်းပြတွေ့နေဘူးလားတွေ့ပါလေအဲမှတ်တော့မှတ်ပါလေပဏိတန်ရုပ်တဲ့ကုသိုလ်သောစိတ်ပါတိအငြိဖြစ်ပွားနေတဲ့အခိုက်အတန့်လေးဖြစ်နေတဲ့ရုပ်ဒီဒီရုပ်28ပါးဒါရဲ့အငြိအကျင့်ကျင့်စဉ်နဲ့အချိန်အခါမှာကုသိုလ်သောစိတ်ပါအဖြစ်ဖြစ်နေတဲ့အတွဲ၎င်းရုပ်ဒီပဏိတန်ရုပ်ဟုတ်ကဲ့လားမှန်ပါလေဆရာရဘူးလားရပါလေကိုစိတ်ကြည့်လို့အလိုရှိရသောအနိစ္စရုပ်ဒီ၎င်းအဲအိဋ္ဌရုပ်ဒီ၎င်းအိဒါကကယုတ်က32ပါးသုခမယုတ်က36ပါးပေါင်းရတယ်ဘလို့ရှိ28ပါးပါ။အရာကိုရမယုတ်တရားဘယ်နှပါးဟောတာ28ပါးပါ။28ပါးဟောတာ။အဲ့ဒါ28ပါးနှစ်ပုံပုံလိုက်တယ်။ကျန်တာကတပုံနှုတာကတပုံဒီလိုမဟုတ်လား။မှန်ပါလေဆရာ။ကျန်တာတပုံတော့ပြည့်ရဲ့။ပြည့်ပါလေ။ဘယ်နှပါးလို့32ပါးပါ။ဟုတ်။ဘာယုတ်ခေါ်လဲ။သိညာယုတ်ပါ။ဟောရ။ဩလာရိကယုတ်ပါဆရာ။ဒီကောဘယ်တဖြစ်တာ။နှုရယုတ်ကဘယ်နှပါးလို့။16ပါးပါဆရာ။ဘာယုတ်ခေါ်ဒုက္ခမရောက်ပါလေဟုတ်ပါပြီမှန်ပါရဲ့ဒါလေးလည်းကောက်တာကောက်တာပေါ့တို့တင်နာပထမအကြုံကတော့ရုပ်တိုက်ရှင်းပန်းမူတယ်ပြရတယ်ဘူးလားမှန်ပါရဲ့ဆရာမာဘူးလေးပါဥပါဒံလေးပါပထီရာဘောဒေဇောဝါရောဆိုတဲ့ဓာတ်ကြီးလေးပါဝေဒခန္ဓာယသဩဇာဆိုတဲ့ဥပါဒံလေးပါပေါ့တော့အထက်ကလောက်ရှင်းပါလို့ဒါအခြေခံဓာတ်ရဲ့မူတယ်ပြဒီစဉ်ကတော့တာဝန်ခံတာဘယ်နဲ့ခေါ်ခံလို့ယသရပြကုရမခေါ်တာကရုပ်တိုက်ရှင်းနေရှင်းပါခေါ်တာလေဒါပြည့်ဝိပဿနာဉာဏ်ရအရာကြောင့်ပွားများအထုအလုလုတဲ့အခါမှာ
အသက်ဝင်ဆုံးသူတဲ့ရုပ်တရှင်ပါတာပိုက်ချပြီးတော့တင်မှမယ်စာသင်တဲ့အနေအထားပြင်တာလည်းပေါ့ကူတရားလူချင်းလို့တင်ရတယ်ဆက်ဆက်ရှင်းပါတော့တခုချင်းတခုချင်းရှောက်ပြောနေမယ်ဆိုလို့ရှိရင်ဖြင့်တင်လို့ကြလို့ကုံဆုံးစရာအကြောင်းပြုအချိန်တွေတော့ကုံတော့မှာပဲလိုက်တဲ့လူများလည်းပဲတွေးကုန်နေမယ်ချုပ်တွေးကုန်နေမယ်ရုပ်တရှင်ပါတဲ့ဆိုတော့အမှတ်အသားတွေပါတဲ့ရှင်းမျိုးတွေတင်ရတာဒါလို့မဟုတ်လားမှန်ပါတယ်ဆရာကျန်တဲ့30ခန်းသားလို့တို့သင်ကြမလို့ပါဘူးလို့ရှစ်ပန်းလောက်ခိနဲ့အဲ့ဒါဒီရှစ်ပန်းလေးနည်းနည်းလေးအစားထားပြီးတော့ပြောရကြတာတခြားမဟုတ်သင်ချင်းလာပါစေလူချင်းလာပါစေလို့ချော့ရနော်မှန်ပါတယ်ဆရာပြီးတော့မှမတိမတာကျန်တဲ့ရုပ်20တဲကအကွက်ဆိုင်တဲ့အကွက်ဆိုင်တဲ့တလုံးတိုးလိုက်နှလုံးတိုးလိုက်တလုံးတိုးလိုက်နှလုံးတိုးလိုက်နောက်ဆုံးကြတော့ရုပ်ချင်း20နှစ်ပါလို့ချော့နိုင်နားလားဆရာအဲ့လိုပဲပိဋကဆွဲဆောင်သွားဆွဲဆောင်ပြီးတော့ဒီလိုပဲတခြားကြတယ်ပြရတယ်ဘူလာတဲ့ရုံးနေစိတ်ကဘုရားကိုမြတ်ခေါ်တာလေ၂၀ကျပါလို့သင်ရသူဆိုလို့ရှိရင်ဗျဒီတဲ့ကသင်တဲ့ကာကြံကြတဲ့လူကြီးအများကြီးသင်တယ်မဟုတ်ကွာ၂၀ကျပါလို့သင်တို့တတ်ချင်မှသာတော့သင်မှာပေါ့သူတို့လာမှာပေါ့နော်မှန်ပါတယ်ဗျာဒီဒါကြောင့်ညာဣန္ဒြေလေးလေးအတော်တော်လေးရှင်းတာအောင်လက်ခံတိုင်းလေးရှိအောင်အချိန်လေးနဲ့ဆွဲဘူလာတဲ့ကနည်းနည်းလေးနဲ့ပဋိညာခံပြီးတော့ပြလာအခုတော့ဘယ်နဲ့ပြလာလဲဆိုတော့အခုဒီရုပ်ကန္တာလေးရောက်လာရင်ပဲပရိယေစေတမပြလာရင်ပဲ28ပါးတော့အကုန်တွင်းလာပေါ့နော်မှန်ပါတယ်ဆရာဟုတ်ကဲ့မှန်ပါတယ်ဆရာမသိကြလို့သူပြင်နေပြီပြင်နေတာကပထမတော့7ပါးနဲ့တင်မယ်ဆိုပြီးတော့အခုတော့အများကြီးပါလာလို့သူတို့မပြောလို့ပြောရင်စောစောတွေကငါအခုကပေါ်နေပေါ့ကနော်မှန်ပါတယ်ဆရာအာရဏပြတွေကတိုးနေဦးလားဟာတိုးလာပါဆရာဒါပြတော့ဟောတိုးလာပါဆရာအေးသူတို့မသိကြဘူးနော်မှန်ပါတယ်ဆရာအခုညာရှင်7ပါးပြတော့ရုပ်28ပါးကုန်းနေဦးလားကုန်းလာပါဆရာအဲ့လိုမတိမတာနဲ့တခြားကဆွဲဆောင်ပြီးယူရ။ဒါရောက်ကိုညာရီဆယ်ပါကြတော့ဟောလာရီကရောသူကမာရောဆိုတာရုပ်နေစနေစပါခွဲထားတာနှစ်ပုံခွဲ။ဟောလာရီကရုပ်ကျန်းဆိုတာက7ပါ။သူကမာရောရုပ်နုဆိုတာက36ပါပေါင်းလိုက်တဲ့28ပါကုံပါရော။နားလဲ။နားလားဗျာ။အဲ့ဒါရုပ်ပိုင်းကုံပါတဲ့ခေါ်တဲ့သင်္ချုပ်9ပိုင်း။ရုပ်ပိုင်း7ပေါ့။နော်။မှန်ပါတယ်ဗျာ။ဒါရီရဲ့ဒါသေုပ်တကောင်နဲ့ခွဲစိတ်ကြိုးစားမှဆိုတော့အတော်ခဲ။ဟောလာရီကရနာ7ပါ။ဟောလာရီကရော7ပါဆိုတာဘလူရော။ဟုတ်ဟုတ်လားမှန်ပါတယ်ဆရာဒါမင်းကြီးပြသွားတဲ့အာရဏဆင်နှပါတော့အတူပြကြတဲ့အတိုင်းအတွင်း၅ရွှေရှိတဲ့နှုတ်ကအောက်ဆုံးတို့ရွှေဖယ်ထားလိုက်နော်မှန်ပါတယ်ဆရာ6ရွှေ6ရွှေအပေါ်၅ရွှေဒီ10လုံးမနေလား10လုံးပါဆရာအဲ့ဒီ10လုံးထဲမှာဖုတ္တပါယရဏဆိုတဲ့အာရဏတပါးနှုတ်ရဲ့5လုံးကြာနော်မှန်ပါတယ်ဆရာဖုတ္တပါယရဏဘာကြောင့်နှုတ်ရလဲဆိုတော့သူ့မှာဓာတ်3လုံးပူနေလို့တဲ့ဓာတ်3လုံးပူနေဒီတက်ဓာတ်3လုံးခွဲပြီးမှကျန်တဲ့ကိုယ်ပါနဲ့ပြန်ကျော်အောင်ဖုတ္တပါဒဆိုရည်အတွေ့အထိပါလာပြန်ဒီကောင်အတွေ့အထိတော့တော်ကျင့်အတူကြီးရဲ့ဒီတော့ရဲ့အာဘောရပါကြီးဒီလောက်ကိုပေါ့စောက်ထုတ်မှုမျော်ကြီးဟာလောက်ကိုပေါ့ပြန်ပြောပထဝီရဲ့ဒီတော့ရဲ့ဝါရောရပါကြီးအဲအဲ့လိုလေးဆမ်းပါတခါမှမီးနဲ့မိတာသလားမိတာလားဟမ်မိတာပါဘူးမမိတာမိတာတခုမှမရှိပထဝီရဲ့ဒေသောရဲ့ဝါရဲ့မာဘုံလေးပါးမှာအာဘောဖယ်ထားပါလို့နားလေနားလာပါဒီကောင်းဒီကောင်းနဲ့ရုပ်၃ခုတဲ့အဲ့ဒီ၃ခုကဒီမှာ၃လုံးပူပြီးတော့ဖုတ္တပတ်တက်လို့တလုံးနဲ့အမိတက်ထားလို့၁၂ပါးစီအောင်ရေနီးလေးပြတက်ခုနဲ့ယူပါအောင်တတွဲနှလုံးသောတန်နဲ့တတ်တာအောင်တတွဲနှလုံးခန္ဓာနဲ့ခန္ဓာအောင်တတွဲနှလုံးဒိဝါနဲ့ရတအောင်တတွဲနှလုံးဘယ်လိုရှိပါ၈လုံးပါခင်လို့ရှိပါကာယနဲ့ဖုတ္တပတ်တွဲဆိုတော့ကာယကတစ်လုံးနဲ့ကောက်ထားငโกနေအတိုင်းဖုတ္တပတ်ကသုံးလုံးယူပေါင်းတယ်ဗလား12ပါးပါ12ပါးမှန်ပြီမှန်ပြီအဲ့ဒီတက်12ပါးဟာပို့ကြည့်တော့ငါးရွယ်တဲ့ပေါ့ကနော်မှန်ပါတယ်ဆရာအတွင်းငါးရွယ်တဲ့တော့အောက်ဆုံးတွဲဖုတ္တပတ်ကတက်သုံးလုံးပူနေတယ်လို့ဒါလေးနားလေအောင်ပြောရတယ်ဒါလေးဓာတ်သုံးလုံးပူတာခေါ်ကြည့်လိုက်တော့12နှလုံးရှိပါဦးလားရှိသွားပါတယ်ဆရာအဲ့ဒါအဲ့ဒီ12ပါးသောတတရားတွေဟာအတိုက်တာအခန္ဓာနှစ်ပါးတစ်ခုနဲ့တစ်ခုတိုက်တဲ့တိုက်တဲ့အခါတိုင်းအခါတိုင်းဆိုတော့ဝိထုနဲ့အာယုန်တွေတိုက်တဲ့တိုက်နေပြီးတော့ကျမ်းဘူးလားကျမ်းပါလားဗျာဒါလေးလည်းနားလည်အောင်စဉ်းစားထားကျမ်းနဲ့ကျမ်းဘောတကတစ်ခြင်းနဲ့တစ်ခြင်းတိုက်ပြီးတစ်ခဲသူရုပ်ရုပ်ချင်းဘုတ်ဘုတ်ချင်းတိုက်ဤဟုတ်ကဲ့လားမှန်ပါတယ်ဗျာကျမ်းတယ်မဟုတ်လားကျမ်းပါတယ်ဗျာအဲ့ဒါကြောင့်ဘေငိုင်းဩလာရိကဝိထုအာယုန်ထိကြိုက်ပုံကြောင့်ခေတ္တုံထူဆန်းကြံတန်းခြင်းဆိုတော့ရာဟုပါဝအကျင့်ဆက်ခါရဏ
Sadi, if you had defend the battle, you'll be the wrong. Take it. My bad. A big mookie got another boy, he did throw the food, shish you. Behind you, take your head. Second, you bound attack. Second, a wicked joke. Who like you bound a joke? Not it. Not it. They charge you know, you are living at seven and Nambushi there. They are young and I hear what I think they agree. Now, second, you bound attack. Second, a second would do a deal, believe I made. Who like you bound a single barrel? Kayan, you bounce it around there at Nunya Lucina, Nunya and Taika, with China and the China and Taika. No, Mama, yes, yes. Now, we are going to take you to the other type of news. A kind of put up a tea. I look tight in the Emma, which one I will take out of. Someone and China and the air. Kaya, which I will take it from now. Pick you to the China and to our dog. Yaru Bawa against Sekarna, Sadi, the descend of Bado. Zodi Legam. Come on down, let us come, Mare. แต่มันนั่นแหละตําบุชิบาได้เตจบ่บ่าถ้าอ่อล่ะนี่ก็อยู่เส้นบ่าเนาะมามาเลยจ้ะยุนิเซชิบาก็ลงจังเด้อเจ้าบ่าจังขอเจ้าบ่าจังเอ้อล่ะตุกุมาเมงายตุกุมาวิตุอายุมหุบปุญญ์ผิดจุมมะสัมมะจันนันโดยารุบาวาอะเจ้นไอ้เฉิงตริยะสติอะเปียตะเสชอกบ่าโดยุบดีละบ่าได้มาแล้วตุจ๋าแล้ววิตุอายุมหุบฮู้เด้อเฮาเนี่ยมหุบดอก มโนตัณเนี่ยธรรมายุเนี่ยไต่มนารณะธรรมารณะไต่เนาะมามาเลยครับวุฒุอายุมหุบปุญญ์ก็คือว่าเนี่ยแหละมนารณะก็เลยเว้ยวุฒุคงเนี่ยล่ะมหุบบ่ครับมนารณะก็หาอย่างวุฒุอจิยุคลิปมามีนี่แหละมโนตัณฑ์นี่ขอท่าไต่ตัณฑ์นี่เนาะมามาเลยครับไอ้ไต่ตัณฑ์นี่มันลาไต่ตาแหละบลูนี่ลาไต่เลยสรอกอคุเดียวเนี่ยตะเสร็จ 6 บาตัวทุกข์มายุเตียรี่ลาไต่กันทุกข์มายุเตียกว่า Allah Taimui dos luku masu re, nunya Taimui dos tapoh teya ne. Koga wudu le mau, jau le mau sure, mana dah tuin a tay jero. Taimui nunya umsiu la. Iya. Hei, era lipat. Taja, dengai luku ma wudu ayam mahok boja. Kipu macam macam nando. Yaru bawa aje ejendriya tadi dia desa cawbaro, jau di lebang. Bermaju. เจ้าบ่าวขอเจ้าบ่าวเนาะมามาเลยจ้ะเอ๊ะมันได้ไปด้วยยุคนี้เนี่ยพระยากรเนี่ยณเส้นเนี่ยจะมาขอตาเนี่ยดิเสื้อกว่าเอ็งน่ะไปด้วยถ้าเราเนี่ยไปด้วยเราจะมาเจอเนี่ยเนาะโตปยาวิตายุคชิบาเนี่ยมาทั้งเราชิบาเนี่ยมาอาบอดทุกบ่าวล่ะบ่าวเลยจ้ะอาบอดเราอะอย่างเทื่อล่ะใช่บ่าวเลยจ้ะตะโพเนี่ยพี่อ๋อมเนจี้เปียวอยู่อ่ะบาวิรุตางจีรุแล้วมะเพ็ดโตจีรุแล้วมะเพ็ดเยสีเนี่ยจีรุแล้วมะเพ็
အပူရလေးကြည့်ရမယ်။နော်မှန်ပါလေဆရာ။ကြိုင်လို့တွေ့လို့ထိလို့အပြင်ဖြီးကောင်းတဲ့ရုပ်ကုန်းမဟုတ်တော့။ဒါလည်းသူဖုတ်တာပါတာကတုတ်တာ။ဒါကြောင့်၎င်း36ပါးသောသုခမောက်တရားကြီးလူလဲဆိုတော့အာဘောအိတ်ထိန်တရေပူရိတိန်တရေဟရိယယုတ်ဇီဝိတယုတ်အာဟာရယုတ်ပရိစေရယုတ်ကာယဝိညာဝစီဝိညာအရူပတလူတာအရူပတမုဒိတာရူပတကာမညတာဥပစီယသရတိသရတာအနိစ္စတာ36ပါးအဲ့36ပါးတစ်လုံးချင်းတစ်လုံးချင်းအတိပဲလျှောက်ရှင်းသာဆိုလို့ရှိရင်အမှန်တရားသိွေးခဲခဲနဲ့နဲ့ရုပ်ကြီးနော်မှန်ပါလေဆရာအာဘောလို့ပြောရင်ပဲအာဘောတက်ကိုပြက်ပြက်သားသားနားလျောင်ပြောဖို့အလွန်ခင်းဘာကြောင့်ရုပ်ကအမှန်တရားသိွေးနူးနဲ့သူခုမယုံအဋ္ဌိဘာဝပုံဘာဝဘာလို့တပါလဲအဋ္ဌိတိဘူရိတိတိခေါ်တာကြည့်ကြည့်ကြည့်ခဲနာမခဲနာသေးတာကြည့်သဘောပြည့်နှုတ်လားမနှုတ်လားသေးတာကြည့်တကယ်သိနိုင်ခဲ့တယ်မြင်နိုင်ခဲ့တယ်ဆိုတာဟုတ်လားမဟုတ်လားသေးတာကြည့်အာဘောအဋ္ဌိတိဘူရိတိတိအဋ္ဌိတိအဋ္ဌိဘာဝယုတ်ဗမာလူပြောရင်မိမ့်မှအဖြစ်ဘူရိတိတိပူရိတဘာဝယုတ်ဗမာလူပြောတော့ယောက်ျားကြီးအဖြစ်တဲ့ဒီလားယောက်ျားဤအဖြစ်ဆိုတော့ယောက်ျားလို့သမုတ်ထားတဲ့ခေါင်းကစားခြေရာထီဆိုတဲ့ခန္ဓာပစ္စကဒရကိုတို့ကိုခဲကြီးကိုသွားခေါ်လို့ရအောင်ရအောင်ကဓာကြီးသွားယူလို့ရအောင်ရအောင်ကပုရိသဘာဝယောက်ျားဤအဖြစ်ဆိုတာဒါဒီကိုကြီးခေါ်တာလားမဟုတ်ပါဘူးကဘောဘူးမှန်ပါရဲ့ကဒေသာကြီးပုရိသဘာဝယုတ်အဋ္ဌိဘာဝယုတ်ခဲလိုက်တာဘယ်တော့ခဲယောက်ျားဤအဖြစ်ဒါပေမဲ့အိတ်ပုရိသဘာဝဆိုတဲ့ယောက်ျားရဲ့အဖြစ်ဆိုတဲ့ယုတ်
မဟုတ်ကန်ကြီးတော့ဟုတ်ကဲ့မဟုတ်ပါဘူးဗျာလက်ကန်ကြီးတော့မဟုတ်ပါဘူးဗျာခြေကန်ကြီးတော့မဟုတ်ပါဘူးဗျာတကောလုံးကြည့်လိုက်တော့မဟုတ်ပါဘူးဗျာဒါအတော်လုံးခဲရောမဟုတ်ပါဘူးဗျာသုတ်တိုင်းဘာခေါ်တာတော့လို့ဒီပူရိတာဘာวะယောက်ျားလို့သမုတ်ထားတယ်ယောက်ျားကောင်ကြီးတခုလို့ကဒါပူရိတာဘာวะပုပ်လာဆိုတော့ဟုတ်ဘူးတဲ့ဒါကြီးอ่ะနော်မှန်ပါတယ်ဗျာဒါကြီးကခန္ဓာတိကဒရပဲသမုဒိနဲ့ပြောမှဆိုဒါကောင်းလားလက်ဒါကိုဒါချီဒါမျက်လို့မျက်ကွန်းဒါအသာအတွေ့ပဲနော်မှန်ပါတယ်ဗျာအဲ့တော့ပေးချာကြည့်လားပူရိတာဘာวะယောက်ျားရဲ့အဖြစ်အဋ္ဌိဘာวะဘိမ့်မရဲ့အဖြစ်အဲ့ဒီဘာวะရုပ်တစ်ခုပဲပေးချာကြည့်လားဘယ်တော့ကက်တယ်လဲဆိုတာသူခုမှဟုတ်ဒီဘယ်တော့ပြိမွေးတယ်လဲသူခုမှဟုတ်ဒီဘယ်တော့လူညာတယ်လဲသူခုမှဟုတ်ဒီဘယ်တော့အတိကက်တယ်လဲအဲ့ဒါပြောလဲပဲသဘောကရှင်ရဲ့မှာရှင်မဲနားလေခြင်းမှာလဲမဲယောက်ျားရဲ့အဖြစ်ဆိုတာယောက်ျားရဲ့အဖြစ်ဆိုတာသဘောတရားသက်သက်ကလေးနော်မှန်ပါတယ်ဗျာဘာလဲလို့မေးသေးချာကြည့်ငါတခုပြောမယ်သဘောလေးတည်းသေးချာစဉ်းစားဒီဘက်ကလက်ဝဲဘက်ကမိမလက်ဘက်ကယောက်ျားကျင်းပြီးရငါမိမဲ့လက်ဝဲဘက်ကဘာတော့ကဆက်ပြောမိမပါလားလက်ဝဲကဘာတော့ကယောက်ျားပါဟေးဒီလိုခွဲကြပြီးပြည်တယ်မလားပြီးပါရဲ့ကျန်ခွဲကြပြီးပြည်တယ်မင်းငါမေးစားတာကြီးခွဲကြပြီးပြည်တာကရက်နေတာမြင်နေရဒီဘက်ကယောက်ျားဒီဘက်ကမိမမြင်တယ်မလားမြင်ပါရဲ့ကျန်ပေးချာကြည့်ပေးချာကြည့်သမာဓိလည်းကောင်းတာမိမကြီးအဖြစ်ယောက်ျားကြီးအဖြစ်ไอ้ที่ว่าปุ้มมาว่ะตาบาวะอยู่ขอเอ้อพระกุรุก็ยุติได้แต่แต่แหละ見ได้見ได้จริงๆดิเบิกอ่ะแม่มาดิเบิกอ่ะหยอกจ้าทีนี้見見ได้ตีบ่บา見รู้ตีด่าตรงบาจี้รู้ตีด่าตรงตีอ่ะแม่ตัดเสียไอ้ป่านี่เนาะมามาแล้วจ้ะเญกคงเญลงอะลงอะยะตันดาอมุอะยะหัมบา見ได้見มาแล้วจ้ะด่า見รู้ตีด่ามุล่ะมามาแล้วจ้ะဒါမျက်လုံးမျက်ကွန်းအလုံးအရာတန်တန်အမှုရာဟန်ပန်ဆိုတဲ့သဘောလေးတွေကပေးကြကြည့်အတုံးလည်းမဟုတ်အလုံးလည်းမဟုတ်အခဲလည်းမဟုတ်ဝတ္ထုပစ္စည်းလည်းမဟုတ်အမှုမွားလည်းမဟုတ်အမှုအရာလေးစီတတ်တယ်နားလားဗျာဒါမိမ့်မရဲ့အမှုရာဒါယောက်ျားရဲ့အမှုရာအမှုရာကရိယာဖြာပါတာလေးနော်မှန်ပါရဲ့ဗျာမိမလို့သိနိုင်တော့အမှုရာပြပါရယောက်ျားလို့သိနိုင်တော့အမှုရာပြပါရလေအဲ့ဒီအမှုရာလေးဟာဒါမိမရဲ့ဖြစ်ဒါယောက်ျားရဲ့ဖြစ်ဘာဝယုတ်ဟုတ်လားမှန်ပါရဲ့ဆရာဘယ်နေရာမှာဒီအထက်ဝတ္ထုပစ္စည်းအနေအားဖြင့်ရှားဖို့လို့ရကောင်းတာပေါ့အဖြစ်ကလေးအဖြစ်ကလေးမိမမှတည်ကြောင်းနမိတ်ယောက်ျားမှတည်ကြောင်းနမိတ်ဟုတ်ကဲ့မှန်ပါရဲ့ဆရာဘိမ္မာလို့တီကြောင်းအရေးယောက်ျားလို့တီကြောင်းအရေးဒီလိုနမိတ်အရေးလက္ခဏာသဘာဝအမှုရာပြာဝါရာလေးကိုဒါအဋ္ဌိဘာဝပုံဘာဝဘိမ္မာ၏အဖြစ်ယောက်ျား၏အဖြစ်ဆိုတဲ့ရုပ်ပါပဲခဲမလားခဲပါရဲ့ဆရာဒီကူဘာတော့ဟောက်ဒီနော်မှန်ပါရဲ့ဆရာအဲ့ဒီသဘောလေးအဲ့ဒီသဘောလေးဒီဖြစ်ကလေးပဲတဲ့အဋ္ဌိကလေးပုရိသေကလေးဟရိယယုတ်ခရရဥစ္စာနှလုံးအိမ်မှာတီးနေတဲ့သဘောလေးသူပြောခဲ့လို့ဒါလေးတော့နားလည်ပါပြီနော်မှန်ပါတယ်ဒီဝိတယုတ်ဒီဝိတယုတ်ဥစ္စာတကူလုံးကိုစောင့်ကြည့်ကြတဲ့ဒီဝိတိတ်ကြီးခေါ်တဲ့အနုပါရဏပတ္တိစီတော်ဒီဝိတယုတ်ကလေးအဲ့ဒါလေးလည်းဘယ်နေတယ်လို့ပြောတာခေါင်းနဲ့နေတယ်လည်းမပြောနိုင်ဝင်းနဲ့နေတယ်လည်းမပြောနိုင်ဗိုက်တဲ့နေတယ်လည်းပြောနိုင်လက်ထဲရှိတဲ့နေတယ်လည်းပြောနိုင်ဒါနဲ့၎င်းမတည့်အောင်စောင့်ကြည့်နေတဲ့ဒီယုတ်တွေမပြတ်မရှိအောင်စောင့်ကြည့်နေတဲ့ယုတ်ဇီဝိတခေါ်ထားတဲ့ဒီဝိတိတ်ကြီးယုတ်ကလေးဟာအကောင်လေးလားအထီးလေးလားအမားလေးလားအတုံးလေးလားအလုံးလေးလားအခဲလေးလားလေးတောင်လေးလားသုံးတောင်လေးလားအထူးအပြာဝါလေးလားပြောနိုင်ဘူးရဲ့နော်မှန်ပါရဲ့ဆရာအပုံမွားကြီးကပြောနိုင်ဘူးရဲ့ဘာလို့ပြောနိုင်ဘယ်ပြောနိုင်လဲအပုံမွားအရေဖတ်အပုံမွားဆိုတဲ့နေရာမျိုးရှိတာပေါ့အကောင်တဲ့နေရာမျိုးရှိတာပေါ့ပဲအတုံးလုံးခဲနေရာမျိုးရှိတာပေါ့ဘူးအထီးတရားတန်တဲ့နေရာမျိုးရှိတာပေါ့ဘူးသဘောတရားတက်တက်ကလေးနော်မှန်ပါရဲ့ဆရာဒီချုပ်ကြီးဒီမပြတ်မရှိပဲနဲ့အဲ့ရှင်နေဆိုတဲ့အနေအချင်းပြင်းနေတာပါကြောင့်၎င်းရုပ်ကိုအစိုးရတော့ရုပ်ဇီဝိတခေါ်ထားတဲ့ဇီဝိတိန်တွေရုပ်ကလေးကတောင့်ကြည့်ထားလို့တဲ့သူအစိုးရထားလို့သူအုပ်ထားလို့နော်မှန်ပါရဲ့ဆရာဇီဝိတဣန္ဒြိယခေါ်တာရုပ်ကိုတောင့်ကြည့်နေတဲ့ရုပ်ကလေးခေါ်ဒီရုပ်ကြီးတွေပြည့်စည်မသွားအောင်ဆွေးမြေမသွားအောင်ပုံမသွားအောင်သူးမသွားအောင်
ပမာလူပြောရင်သေးငေါ့တောင်ဇီဝိတအသက်အသက်နဲ့ခေါ်ရအမကအသက်ဟုတ်ပါဘူးဇီဝိတဟုတ်ကဲ့မှန်ပါတယ်ဗျာအဲ့ဒီဇီဝိတတွေခေါ်ထားတဲ့ရုပ်ရဲ့အတိတ်တွေလေးပြိပိကရှားကြည့်ပြန်တော့လည်းပဲတိတော့ကြရဲလို့ပြကြသက်တည်တာကဘာကြည့်သူ့ကကြည့်တော့ဟာဒီရုပ်ကြီးတည်နေတာသူ့ကြောင့်ပေါ့ဒါပြောရနားလေနားလားဗျာဇီဝိတတွေကြောင့်ပေါ့ရုပ်ဇီဝိတတွေနာဇီဝိတတွေနှမျိုးပြကြတာရုပ်ဇီဝိတတွေရောမသေးတာပေါ့ဟောသူ့ကြောင့်အသက်ရှင်နေတာကိုသူ့ဆောင်ကြီးကြလို့သူ့အုံဆိုးထားလို့အဲ့ဒီအမူအရာလေးမသေးချေဘူးဆိုရဲအသက်ရှင်ရရှိနေတယ်ဆိုရဲအမူအရာပြပါတာလေးကဇီဝိတတွေရုပ်ကဲဘူးလားကဲပါလေကျန်ကဲလေရှေ့ဆင်းပြောချင်တော့ပါဘူးကနော်ဟုတ်လားမှန်ပါရဲ့ကျန်သိပွေတော့သိပွေတာပြောတယ်သူကမှဆိုတော့အင်နာသိပွေတယ်တဲ့အာဘောအေတိပိပုရိသေတွေဟရိယဥစီဥတ္တအာဟာရပရိစိရာယကာဝဉ္ဇဝဇုဉ္ဇရူပတ္တလူတံပုရိတကမ္မညတဥဇ္ဇတံတိစရတအနိစ္စတာတစ်ဆဲနဲ့၆ပါးသောတရားဒီဒါသူကမှလို့ခေါ်ပါတယ်သူကမှဆိုတော့သိပွေနုညတယ်တဲ့အင်နာသိပွေနုညတဲ့ရုပ်ကြီးပါတဲ့သဘောလေးသဘောလေးနော်မှန်ပါရဲ့ဆရာအဲ့ဒါသိပွေနုညနေတော့စဉ်းစားရမှအမိလိုက်အောင်မစဉ်းစားနိုင်အောင်ဒီတိအောင်သိပွေနုညနေတဲ့၎င်းသူခုမယုကောတတာဆိုတဲ့တစ်ချက်တစ်ဆက်တောက်ပါတော့ယုတ်တရားနဲ့ဟရိယဝုဒ္ဓိယုံမှာအမိပြုတ်နေတဲ့မနောတက်ကိနဲ့ပေါ်ကထိုက်တယ်ဆိုတော့မသိမ့်မွေးဘူးလားသိမ့်မွေးလားပါဆရာ။ဒါမှမသိမ့်မွေးနော်။မှန်ပါလားဆရာ။သောသောပိစတော်ရငါတော်ရတိုက်တဲ့ပိစာယုံနဲ့ငါဘာသာအာယုံနဲ့တိုက်တဲ့ဝုဒ္ဓိနဲ့အာယုံတိုက်တယ်လို့မဟုတ်ဘူးတဲ့သူ့ကြတော့သိမ့်မွေးသွားနော်။မှန်ပါလားဆရာ။ဒါပြလို့လဲဝုဒ္ဓိနဲ့အာယုံမဟုတ်တော့ဘူးတဲ့။အာယုံနဲ့အာရပိကဖြစ်နေပြီတဲ့။ဒါကြောင့်ဘေငါကြီးဒုက္ခမဝိတုအာယုံမဟုတ်ပုံကြောင့်ဖြစ်ကြုံမဆန်းမကြမ်းတမ်းသောရာရူပံဝါအကျင့်အဋ္ဌင်္ဂရိယစသည်အပြာ16ပါးသောယုတ်ဒီ၎င်းနော်မှန်ပါရဲ့ဗျာဒဲကြိုက်ဘူးကယောဇနာထားတာနဲ့ဒီကသဘာဝလေးတဲ့အဲ့ဒါအာဘောအဋ္ဌင်္ဂပုရိသေရရားကိုဇီဝတာရအာဟာရယုအာဟာရတော်ဟိုဩဇာတပြတ်ထန်းတဲ့ဆိုတဲ့အကြောင်းပြောခဲ့ပေါ့နော်မှန်ပါရဲ့ဗျာသိမွေဘူးလားသိမွေပါဟေးပရိစီရာယုအာကာသအာကာသရေကြုတ်ရောအတိမခေဘူးလားခက်ပါလေကြာအာကာသရေမြင်ဖို့အပြန့်ခေဘူးလားခက်ပါလေကြာအာကာသဆိုတော့ကိုင်းပြောကြလို့ဖြေကောင်းရလားမဖြေကောင်းပါဘူးကြာတွေ့ကောင်းဖြေကောင်းတဲ့ရုပ်တွေမဟုတ်ဒီရုပ်တွေကအမကသဘောတရားတည်းတည်းကြီးပဲတွေ့ကောင်းဖြေကောင်းတဲ့ရုပ်တွေမဟုတ်မြင်ကောင်းတဲ့ရုပ်တွေမဟုတ်နော်မှန်ပါလေကြာကြောင်းတဲ့ရုပ်မဟုတ်ဘူးမြင်ကောင်းတဲ့ရုပ်မဟုတ်ဘူးနားကောင်းတဲ့ရုပ်မဟုတ်ဘူးစားကောင်းတဲ့ရုပ်မဟုတ်ဘူးဖြေကောင်းတဲ့ရုပ်မဟုတ်ဘူးတပ္ပနာသိမ့်ဝဲတဲ့ရုပ်ဒါအာကာသပရိစ္ဆေရရုပ်ဒါသိမ့်ဝဲတဲ့အတိတ်တွေကြာတဲ့ဒုက္ခမသုခမတော်လည်းကသုခမတစ်ထဲနဲ့ချပါတယ်အမှန်တိတ်မွေးကြည့်ရတယ်နာမည်ကသုခမခေါ်တယ်ဒါအာဘောအိတ်တွေပုရိသေတွေဟာရယယုတ်ဇိဝတယုတ်အာဟာရပရိစိရကာယဝိညာဝစီဝိညာတဲ့ဝိညာယုတ်နှစ်ပါးတဲ့လာရအောင်အဲ့ဒါခက်ခဲတာလေးသိကြကြည့်တိတ်မွေးကြည့်ကြမို့လေကာယဝိညာဝစီဝိညာဝိညာယုတ်နှစ်ပါးတဲ့ဘုရားကုရဏကတစ်ထက်ချပါတယ်နော်မှန်ပါရဲ့ဆရာကာယဝိညာဆိုတာဘာခေါ်တော့ ਨੇ ကိုအမှုအရာအဖြစ်လှုပ်ရှားနေတာကာယဝိညာခေါ်တကာဝဉ္ဇယုတ်နော်မှန်ပါရဲ့ဗျာဝစီဝဉ္ဇဆိုတာကခေါ်တော့လဲတုတ်အမှုရားဖြင့်လှုပ်ရှားတဲ့ဝစီဝဉ္ဇဟုတ်လားမှန်ပါရဲ့ဗျာကဲကာဝဉ္ဇယုတ်လေးကြည့်စမ်းကွာလူတယောက်ဟိုလှုပ်လုံးနဲ့ရှောက်သွားပြီလမ်းရှောက်သွားပြီအဲ့ဒါငါကာဝဉ္ဇယုတ်ပြတာရနေပါဦးဗျာခေါ်ရခေါ်ရှောက်သွားနေဘူးလားမှန်ပါရဲ့ဗျာအဲ့ဒါပြတာပါရနေပါဦးဗျာဟောအဲ့ဒီလှုပ်ရှားနေတာကာဝဉ္ဇဟာနားလေမှန်ပါတယ်ဗျာတောက်ကြတဲ့လူကမင်းမလုပ်ပေးသွားသလားသွားပါဦးဗျာဘယ်လိုလုပ်သွားလဲလုပ်သွားပါဘယ်လိုလုပ်သွားလဲဒီရောက်ကလေးလည်းလုပ်သွားပါအဲတောက်ကြမြဲလားမြဲပါရဲ့ဗျာအဲ့လှုပ်ရှားတဲ့အမှုရာကြီးကာယဝဉာဏ်ခေါ်တယ်နားလေနားလေပါဗျာဒါလှုပ်ကထိုင်းနေဟုတ်တော့လက်တစ်ဖက်ပိုက်ပြီးတော့ထိုင်းနေကာယဝဉာဏ်ဟာကြလားရနေပါဦးဗျာလှုပ်အောင်လုပ်ကြတော့မှန်ပါတယ်ဗျာဟုတ်တယ်မလားမှန်ပါတယ်ဟုတ်ပြီဟုတ်ပြီဒါလေအဲ့ဒီလက်တစ်ဖက်ပိုက်ပြီးတော့ခြေလေးထိုင်းနေတဲ့နေရာကာဝဉာဏ်မပြတ်ပြူပေါ့မဖြစ်ပါဘူး။ကိုင်ထားလိုက်ပြီကွာ။လက်ထောက်ထားလိုက်။ကြားတော့ကွာ။လက်ထောက်ထားလိုက်ရပါပြား။ဟော။ဒီလက်လှုပ်ကြတာတွေဖြီးလှုပ်ကြတာတွေကိုလှုပ်ကြတာတွေနော်။မှန်ပါတယ်ဆရာ။ဟေး။အဲ့ဒီကာယဝဉာဏ်ဒီလိုလှုပ်ကြတဲ့ကိုလှုပ်ကြတဲ့အမူအရာလေးကကာယဝဉာဏ်ဝဉာဏ်ယုတ်တဲ့ကိုင်ဖရဒါယုတ်ဟုတ်ယုတ်ဟုတ်တယ်။ဒါကုသိမ့်မွေးတဲ့ယုတ်တစ်ဆဲဆောက်ပါတဲ့ပါတယ်နော်။မှန်ပါတယ်ဆရာ။အဲ့ဒါလေးကြီးအဲ့ဒါလေးကြီး။ဒါဒီယုတ်လေးကကိုလှုပ်ရတဲ့အမူအရာလေးဆိုရယ်ကာယဝဉာဏ်ရုပ်ကလေးကခိုင်လို့ဖြစ်ပါမလားဟာမဖြစ်ပါဘူးကြာယူလို့ရပါမလားမရပါဘူးကြာရဘူးတို့ကြည့်ကြည့်လို့သိနေပါမလားမသိနိုင်ပါဘူးကြာရုပ်ရှင်နဲ့ကြည့်လို့မြင်ပါမလားမြင်နိုင်ပါဘူးကြာ
လှုပ်ရှားတဲ့အမူအရာလေးစီနော်မှန်ပါတယ်ဆရာဟေးဒါကြောင့်အဲ့ဒီကာယဝိညာဉ်ခေါ်ထားတဲ့ကိုယ်အမူအရာလှုပ်ရှားမှုလေးကကာယဝိညာဉ်ဒီသင်္ခါတိဘောင်းလာဟုတ်ပြီးတော့ကာယဓဝရနာမကာယဝိညာဉ်ဒီသင်္ခါတိကာယဝိညာဉ်ကိုဆိုရတော့ကာယဝိညာဉ်ရဲ့သင်္ခါတိကာယဝိညာဉ်ကာယဝိညာဉ်နဲ့ဘောင်းလာဟုတ်ပြီးတော့များစွာဖြည့်ချင်းကြောင့်ကာယဓဝရနာမကာယဓဝရမီဤဒီကိုယ်အမူအရာလေးလှုပ်ရှားတယ်ကြည့်တဘောလေးကာယဝိညာဉ်အဲ့ဒါကာယဓဝရပါပဲလားနားလေလားမှန်ပါတယ်ဆရာကာယဓဝရနော်မှန်ပါတယ်ဆရာ